မင်္ဂလာပါလို့ထုတ်ခွန်းဆက်ပါရယ်ဖျားသခင်ရဲ့ကြီးစွာသောကြောင့်ဖေဖော်ဝါရီလ9ရက်နေ့မှာကျွန်တော်ပြန်လည်တွေ့ဆုံရပါတယ်ပူဆောင်တော်မူသောဖျားသခင်ရဲ့ကြီးစွာသောကိုချီးမွမ်းသလိုနေ့ရက်စံတိုင်းကြည့်ရှုသူများတင်တို့အားလုံးပေါ်၌နှုတ်ကပတ်တော်အရှင်ယေရှုခရစ်တော်ထံတော်ပါမှကြွယ်ဝပြည့်စုံတဲ့ကောင်းကြီးမင်္ဂလာတက်ရောက်ပါစေနှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကပ်ကြပါစို့အရှင်သာဝရမြတ်စွာသောဖျားဒီကနေ့ညနေတဖန်ကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါကြည့်ရှုသူများကိုကောင်းချီးပေးပါ၏အနေနဲ့အရရနေရအသီးသီးကနေကြည့်ရှုကြပါ၏တချို့လဲ Wi-Fi တွေ data တွေအနေသောကြောင့်မကြည့်ရှုနိုင်သောနေရာများပြီးမှပြန်လည်ကြည့်ရှုတဲ့အခါမှာလဲခွန်အားနဲ့ကောင်းချီးဖြစ်စေပါတချို့ live ကိုတိုက်ရိုက်ကြည့်ရှုသူများပြီးမှပြန်ကြည့်သူများ YouTube ကကြည့်သူ Facebook ကကြည့်သူအကုန်လုံးကိုကောင်းချီးပေးပါတယ်သခင်ဖခင်ရဲ့ပေါ်ပြခြင်းနဲ့အရာတွေအားလုံးနှလုံးသားမှာနှက်ကပတ်တော်အမြင့်ဆွဲစေပါအကျော်ပြောတာထက်ကိုရောပြောခြင်းဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရယ်ဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်ကျွန်တော်ဓမ္မသစ်ကျမ်းတွင်ဖော်ပြခြင်းခံရသောမောရှိအဲ့တော့ဒီဓမ္မသစ်ကျမ်းမှာမောရှိနဲ့ပတ်သက်ပြီးဖော်ပြထားတဲ့အရာတွေအများကြီးရှိပါတယ်အဲ့ထဲကနေကျွန်တော်ရှစ်ချက်လေ့လာမှာဖြစ်တယ်ဓမ္မကျမ်းမှာတော့ဟာလားမရောအိုပရဖက်မောရှိလို့ပြောလို့ရတယ်ဣသရေလလူမျိုးတွေရဲ့ခေါင်းဆောင်မောရှိလို့ပြောလို့ရတယ်သူနဲ့ပတ်သက်ပြီးတမောင်းကျမ်းမှာတော့အများကြီးဖော်ပြတယ်ပရမောရှိကကပောက်ကျမ်းထွက်ပြောင်းကျမ်းဘူးပြကျမ်းတောလျာကျမ်းတရားဟောရာကျမ်းကျမ်းငါးကျမ်းကိုသူရေးခဲ့တယ်ဆိုတာကိုလေတမောင်းကျမ်းစာအဖြစ်တွေ့ရတယ်မောရှိကထွက်ပြောင်းကျမ်းအခန်းကြီး1မှာသူမွေးတာအခန်းကြီး2လောက်မှာသူ့ကိုမွေးခဲ့တယ်ဒါပေမဲ့သူကကပောက်ကျမ်းကိုရေးတယ်ဆိုတော့ကျိုးအလေးမိကုန်မိပါတယ်မောရှိကဖျားသခင်ဖန်ဆင်းတဲ့အချိန်မှာမရှိပဲဘာလို့ရေးနိုင်တာလဲအဖြေကတော့ရှင်းပါတယ်မောရှိဒီသိနာတောင်ပေါ်မှာတက်တဲ့အခါမှာပြညတ်တော်၁၀ဘာကိုသူကပထမတစ်ချိန်ယူပြီးပြန်ဆင်းလာတဲ့အခါအဲ့ပြညတ်တော်၁၀ဘာကိုသူကရိုက်ချိုးပလိုက်ရတယ်ဘာကြောင့်လဲအောက်မှာနွားကိုထိုင်ရှခိုးနေကြတယ်အဲ့ဒီကြောက်ပြားကိုရေဖြော်ပြီးတိုက်တာလူ၃000သိတယ်အဲ့နွားရုပ်ရှိမှာအင်ကြီးချုပ်ပြီးကအဲ့ဒီသူတွေအကုန်လုံးဘာဖြစ်လဲစီရင်ခြင်းခံရတယ်ဒုတိယချိန်ဘုရားသခင်ကကဲမင်းရှစ်ကြောက်ပြားနီးသူကြောက်ပြားနှစ်ချက်ယူပြီးတောင်ပေါ်တက်လာခဲ့ဆိုတော့ဒုတိယချိန်သီနာတောင်ပေါ်ရက်40ထက်တက်တယ်အဲ့တော့ဒီအောင်ကြည့်ကြပြမောင်းချီတောင်ပေါ်မှာရက်80နေခဲ့အဲ့ဒီရက်80မှာဘုရားသခင်ကသူ့ကိုနံပါတ်1ပြညတ်တော်ဆယ်ပါးပေးတယ်နံပါတ်2တဲတော်တီဆောက်မဲ့ပုံစံအသေးစိတ်ပြောပြခဲ့တယ်နံပါတ်3ကတော့ဒီဖန်ဆင်းခြင်းကပောက်ဦးကျန်တကြမ်းလုံးရေးဖို့ပြောခဲ့တာဒါကြောင့်မောရှေကရေးနိုင်တာဒါကိုသက်သေထူတဲ့အနေနဲ့ဒါကိုတိနာတောင်ကကြောက်ပတ်ပတ်လေကြောက်တေပတ်ပတ်လေဝိုင်းထားတဲ့တောင်ကြီးဖြစ်တယ်အဲ့ဒီကြောက်တေမှာမောရှေနဲ့ဘုရားသခင်ပြောတဲ့စကားတွေကိုဆွဲဆုပ်တဲ့အခါအသံသွားပြီးထွက်တယ်ဆိုတာတွေ့ရတယ်ဒါကမောရှေကထွက်ပြောင်းကျန်ခန်းကြီးနဲ့မှမွေးပြီးဘာဖြစ်လို့ကပောက်ကျန်တကြမ်းလုံးရေးနိုင်တာလဲဆိုတော့အဲ့ဒီအချက်ကြောင့်ဖြစ်တယ်သိနာတော်မှာရက်80ဖျားသခင်နဲ့သူစကားပြောတဲ့အခါဒီကပောက်ဦးကျမ်းဖန်ဆင်းခြင်းနဲ့ပတ်သက်ပြီးဖျားသခင်ကပြောပြခဲ့လို့သူရေးနိုင်တာဖြစ်တယ်။ဒါလေးကတော့ကျွန်တော်ဒါဟာလာမောရှိအကြောင်းကိုအသေးစိတ်လေ့လာနေတဲ့အကြောင်းပူသိသင့်တဲ့အကြောင်းအရာလေးဖြစ်လို့ကျွန်တော်ထပ်ဖြည့်ဆွတ်ပြီးဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်မောရှိကပောက်ကျမ်းကိုရေးနိုင်တဲ့အချက်ကအဲ့သိနာတော်ပေါ်ရက်80နေခဲ့တဲ့အချိန်မှာဘုရားသခင်ကဒီကပ္ပယုဖန်ဆင်းတဲ့အကြောင်းသူ့ကိုအသေးစိတ်ပြောပြခဲ့တာ။နောက်သူပြန်ရေးနိုင်တာ။မောရှိအာဗြဟံမမြင်ဘူး။ယောသက်ကိုလည်းသူမမြင်ဘူး။ယောသက်သေပြီးနှစ်ပေါင်းများစွာကြာမှမောရှိကမွေးလာတာ။အာဗြဟံသေပြီးနှစ်ပေါင်းများစွာကြာမှမောရှိကမွေးလာတာ။ဒါပေမဲ့အာဗြဟံတို့ယောသက်တို့ကြောင့်အသေးစိတ်သူပြောနိုင်တာဘာမှမဟုတ်ဘုရားသခင်ကဒီသိနာတောင်ပေါ်မှာရက်80ပြညတ်တော်ဆယ်ပါတဲတော်ပုံပြရင်းနဲ့အဲ့ဒီကပောက်ကျမ်းတကြမ်းလုံးရေးဖို့ပြောလိုက်လို့သူရေးနိုင်တယ်ဆိုတာကိုဒါပုံပြီးသိရအောင်ဖော်ပြခြင်းဖြစ်တယ်။နောက်မောရှိရေးတဲ့ဒီကျမ်းငါးကျမ်းပန်တီချစ်တို့လည်းခေါ်တယ်။ပန်တီဆိုတာကဘာပဲငါးကပောက်ထွက်မြောက်ဝတ်ပြတော်လေးရတရားဟောကျမ်းငါးကျမ်းပညာတိကျမ်းငါးကျမ်းပန်တီချစ်ဒါကြောင့်ဒီဟာလားပညာတိကျမ်းငါးကျမ်းကမောရှိရေးခဲ့တဲ့ကြောင့်အစ္စရေးတွေကဒီကျမ်းငါးကျမ်းကိုအယားသူတို့ကအထွတ်ထိပ်ထားတယ်အလေးမြတ်လဲထားတယ်ဘာကြောင့်မောရှိရေးခဲ့တဲ့ကျမ်းနေမဟုတ်လို့
ဖျားသခင်ကိုယ်တိုင်တိုက်ရိုက်သူ့ကိုစကားပြောပြီးသူရေးခဲ့တာဖြစ်တယ်ဒီတော်လျာကျန်းတို့ထွတ်မြောက်ကျန်းတို့ကတော့သူကိုယ်တိုင်သက်ရှိထင်ရှားမြင်ခဲ့တဲ့အရာတွေကိုသိချာသူပါဖြစ်လေဥဆောင်ခဲ့တဲ့အရာတွေသူရေးခဲ့တာဖြစ်တယ်တောင်းဒီတမောင်းကျန်းမှာမောရှင်နဲ့ပတ်သက်ပြီးအများကြီးကျွန်တော်တွေ့ရပါတယ်ဒါပေမဲ့ဓမ္မသစ်ကျန်းမှာမောရှင်နဲ့ပတ်သက်ပြီးဖော်ပြထားတာထင်ထင်ရှားရှား၈ခုရှိတယ်အဲ့ဒါတော့နံပါတ်၁ဘာလဲဆိုတော့သခင်ရှုစင်္ဒရံပြောင်းလဲတဲ့အချိန်မှာထင်ရှားပေါ်လာတယ်တော်မမသခင်ရှုစင်္ဒရံပြောင်းလဲပြီးတော့ဟာလာမျက်နာကနေကဲ့သို့တောက်ပါလဲเนาะအဝိတ်တော်ကလည်းဘာဖြစ်လဲတောက်ပါထုံးလင်းအဲ့ချိန်မှာဟာလာမောရှိနဲ့အေလိယသခင်ရှုရဲ့တစ်ဖက်တစ်ချက်မှာပေါ်လာတယ်အဲ့တော့ပေတရုယာကုပ်ယောဟန်တို့ကမြင်ခဲ့တယ်မသခင်ကြီး16ငယ်တကနေ၈ထိပိုင်းဒီကြောင်းတွေ့ရမယ်ဒါဂျာမနီကအများသေးစိတ်ရှင်းပြခဲ့ပြီအဲ့ဒီမှာမောရှိဘာလို့ပေါ်လာလဲအေလိယဘာလို့ပေါ်လာလဲသခင်ရှုနဲ့ဘာစကားဘာလို့လာစကားပြောတာလဲဒါရီကအစကျွန်တော်အကုန်လုံးမနေ့ကရှင်းပြခဲ့ပြီဖြစ်တယ်။မနေ့ကနားထောင်နေသူတွေမှတ်မိမယ်လို့ယုံကြည်တယ်။ဒီကနေ့ဒုတိယတစ်ချက်ကမောရှိဓမ္မသစ်ကျမ်းမှာသူနဲ့ပတ်သက်ပြီးဖော်ပြခြင်းခံရတာဘာလဲဆိုတော့မောရှိသည်တောနိုင်မွေကိုမြောက်ထမ်းခြင်းသည်သခင်ယေရှုရဲ့အသေးခံခြင်းကိုပုံဆောင်သည်။မောရှိကတောမှာမွေကိုဟာလာကျေးဝါမြေမွေရုပ်ကိုမြောက်ထားခြင်းဟာဓမ္မသစ်ကျမ်းကာလမှာဟာလာသခင်ယေရှုကိုကားတိုင်မှာဟာလာမြောက်ထားတဲ့အရာကမောရှိဟိုဓမ္မောင်းကျမ်းမှာကျေးဝါဘုံရုပ်ကိုမြောက်ထားတာနဲ့သခင်ရှုကိုကားတိုင်းမှာမြောက်ထားခြင်းခံရတာအဲ့ဒီကျေးဝါဘုံရုပ်ကဘာကိုပုံဆောင်လဲသခင်ရှုကိုသွားပြီးပါဖြစ်လေပုံဆောင်လေဆိုတော့တွေ့ရတယ်ယောဟန်ခန်းကြီး3အငယ်14ကနေ15ကဲဒါလေးကျွန်တော်ဖတ်ကြည့်မှာမောရှိသည်တောတိုင်းမွေကိုမြောက်ထားတဲ့သူလူသားသည်မြောက်ထားခြင်းကိုခံရပြီအကြောင်းမူကားထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်သာဝရတက်ကိုရမည်အကြောင်းဒီအော်ကျန်တာပြောရဲမောရှိကတောမှာမွေကိုမြောက်ထားတယ်သခင်ရှုကအားတဲ့ဟာလာကားတိုင်းမှာမြောက်ထားခြင်းခံရမယ်အဲ့တော့မောရှိတောမှာမွေကိုမြောက်ထားတဲ့အခါအဲ့ကျေးဝါမွေရုပ်ကိုမွေကြိုက်တဲ့သူတွေကအကြိုက်ခံရတဲ့သူတွေကကြည့်တဲ့အခါဆိုချက်မှတော့တယ်ဒီလိုပဲသခင်ရှုရဲ့ကားတိုင်းကိုကြည့်တော်သူတို့ကထာဝရသက်ရတယ်ယုံကြည်တော်သူတို့ကထာဝရသက်ရတော့တယ်တချို့ကလည်းမေးကိုမေးတယ်ဟာဒီမွေနဲ့မွေကိုတောမှာမြောက်ထားတဲ့အရာနဲ့သခင်ရှုကားတိုင်းမှာမြောက်ထားတဲ့အရာဘာလို့မွေနဲ့မှသွားပြီးတော့ဟာလာဆက်ဆက်ရတာလေရှင်းပြပါမယ်ကြီးဝါမွေရုပ်မြောက်ထားတယ်ဆိုကြတယ်သူကကြီးဝါမွေရုပ်ဆိုကြတယ်မွေကဘာအာနိသင်မှမရှိတော့ပြန်ပြောမယ်မွေကဘာအာနိသင်မှမရှိအစိတ်လည်းမရှိတော့သူသူကကြီးဝါဖြစ်သွားကြီးဝါဆိုတခေရှုပုံဆောင်တယ်ပြောချင်တာကားတိုင်းမှာတခေရှုကစာတန်ကိုခြေပလိုက်ပြီးသတ်ပလိုက်ပြီးလို့ပြောတာစာတန်ရဲ့ခေါင်းကိုကျိတ်လိုက်တာကျိတ်လိုက်တာတော့ကြီးဝါမွေရုပ်ဆိုကြတယ်မွေတော့မွေပဲဒါပေမဲ့ဘာမှလုံးလို့မရတဲ့မွေဖြစ်သွားပြီ။ဟောကြီးဝါသခင်ရှုပုံဆောင်တယ်။တောင်းဒီဟာလာတဲရော်ရဲဝင်တဲ့အခါတော့အဆင့်9ဆင့်ရှိတယ်။ကျွန်တော်ဒါ Tabernacle เนาะတဲရော်ကျောင်းတင်တဲ့အခါကျွန်တော်အများကြီးပြောပြရပါတယ်။တဲရော်ကျောင်းနားထောင်နေသူတွေမှတ်မိမယ်လို့ယုံကြည်တယ်။တဲရော်ရဲ့ဒီဟာလာဝင်းမှာเนาะဂိတ်တကားကနေစဝင်လိုက်တာနဲ့သူကကြီးဝါအင်ဒုံရှိအင်ဒုံမှာသူဆေးရတယ်လက်တီချောက်ပြီးအဲ့တော့ဒီယောက်ကြည့်ကြပြီးနှုတ်ကွက်တော်နဲ့ကျွန်တော်နေ့တိုင်းဆေးကြောနေရတယ်။နှုတ်ကွက်တော်ရေနဲ့ပြီးတော့ရင်ကြီးဝါရစ်ပလင်ဆိုချေအဲ့ကြီးဝါရစ်ပလင်မှာပဲသိုးပဲဖြစ်ဖြစ်ဟာလာစိတ်ပဲဖြစ်ဖြစ်နွားပဲဖြစ်ဖြစ်ဘာဖြစ်ရစ်ပူဆိုရတယ်ဒါပေမဲ့ကြီးဝါဆိုတော့ तू ကမိဘလောက်လောင်လောင်မကြွမ်းဘူးအဲ့ဒီကြီးဝါရစ်ပလင်ဆိုတော့သူ့ပုံစံသခင်ရှုပုံစံနောက်ခုကြီးဝါမွေရုပ်ဆိုတာမွေတော့မွေပဲဒါပေမဲ့ तू ဘာအာနိသင်မှမရှိဘာအစိတ်မှလည်းမရှိတော့ तू ရှုံးသွားပြီ तू ဘယ်သူကနိုင်တော့ကြီးဝါနိုင်တော့ကြီးဝါဆိုတော့သူ့ပုံစံသခင်ရှုပုံစံတော်ဟာတော့တဲမှာမွေကြိုက်ခံရတဲ့သူတွေအားလုံးကြေးဝမွေရုပ်ကြည့်တဲ့အခါဆိုတော့သက်ချမ်းသာရတယ်။ဒါမို့ဒီကာလမှာလည်းသခင်ရှုရဲ့ကားတိုင်းတော်တရားကိုဆင်ခြင်ပြီးကားတိုင်းတော်မှာအတိခံပြီးသုံးရမြောက်နေမှာရှင်ပြန်ထမြောက်ခဲ့တဲ့သခင်ရှုကိုကျွန်တော်ယုံတဲ့အခါထာဝရသက်ရတယ်။တောင်ကြေးဝမွေရုပ်လို့ပြောတဲ့အခါမှာကြေးဝဖုံးလိုက်တဲ့ကြောင့်မွေကဘာအာနိသင်မှမရှိသူ့မှာဘာပါဝါမှမရှိတော့။ဘာလို့လဲဆိုတော့ဒီမွေကဟာလားအာရဣဝကိုလည်းသူလှည့်စားခဲ့တယ်အခုလေတော်ထဲမှာမိမွေထွက်ကြိုက်ပြီးတော့ဘာဖြစ်လဲတေရတဲ့သူတွေဟာလာမတေမဲ့သူတွေမိမွေကြိုက်ပြီးတော့ပူလောင်ပြီးနာကျင်နေတဲ့သူတွေကဘယ်သူလှမ်းကြည့်ရကျေးဝါမွေရုပ်ကြည့်ရတော့မွေကိုကြည့်တာထက်ကျေးဝါကိုကြည့်အဲ့ကျေးဝါလို့ခေါ်တဲ့သခင်ရှုခရစ်တော်အဖေသူတို့လွတ်မြောက်ခြင်းရမွေကြိုက်တဲ့ကြောင့်သူတို့ကြိုက်လိုက်တဲ့မွေကတော့ဟုတ်တယ်သူတို့အစိတ်တွေပါလာဒါပေမဲ့ကာဒီမြောက်ထားတဲ့ကြေးဝါမွေရောက်ကြတော့အစိတ်မရှိတော့ပေါ့ကြေးဝါအဲ့မွေကိုတပ်လိုက်တာတော့စာတိုင်းရဲ့ခေါင်းကိုဟလာသခင်ရှုကဒါကားတိုင်းမှာဟလာနင်းချေပလိုက်တာဒါကိုပြောချင်တယ်တော့ဟလာ
ဒီမောရှိနဲ့ပတ်သက်ပြီးဓမ္မသစ္စာမှာထပ်ထွက်ရတယ်ဒုတိယအချက်ကတော့အဲ့ဒီအချက်ပဲဟာလာတော့မှာမောရှိသည်ခြေဝါမူယုတ်ကိုထောင်ထားလို့ဟာလာမြောက်ထားလို့တကီရှုကဟာလာကားလိုက်ပေါ်မှာမြောက်ထားခြင်းခံရမယ်ဆိုတာကိုတမန်ကျမ်းစာဖော်ပြထားတယ်ဒါကြောင့်အဲ့ဒီဟာလာထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်သာဝရတက်ကိုရမည်အကြောင်းဒီအဲ့တော့တကီရှုကိုယုံတဲ့သူကမပျက်စီးဘူးဆိုမယုံတဲ့သူကဘာဖြစ်လဲပျက်စီးနိုင်တယ်ဆိုတာကိုတမန်ကျမ်းစာဖော်ပြတာဒါကြောင့်ပြောတော့မို့တမန်ကျမ်းစာပြောတာတော်သိမောမှာမပျက်စီးခြင်းမဆုံးရှုံးသွားစေခြင်းသခင်ရှုကိုကစ်တမိုင်းရှေရှင်သခင်ယုံကြည်ထားသောသူတို့ပျက်စီးရာလမ်းကလွတ်မြောက်ခြင်းမဖြစ်လေရှိတယ်ဆိုတာနှုတ်ကပ်တော်ကစကားပြောတာဖြစ်တယ်လောကကြီးကပျက်စီးအောင်လုပ်တယ်လောကကြီးကဟာလာဆုံးရှုံးမှုတွေအတွက်တွန်းအားပေးတယ်ဒါပေမဲ့သခင်ရှုကတော့ဝမ်းမြောက်အောင်လုပ်ပေးတယ်သာဝရတပီးတယ်နောက်အခုလေတောရရာကျမ်းကြီး27ငွေ400နေကိုမှာဟောရတောင်းကနေသူတို့ထွက်လာတဲ့အခါအီရုံပီကိုဟာလာဝိုင်းဖို့အီရုံပင်လယ်ကိုလမ်းဖြစ်သူတို့ခြိတဲ့အခါအသွားခတ်လို့လူများစိတ်လျှော့အားငယ်ပြီးတော့ဟာလာအပြတ်ပြီးဤတော်မှာငါတို့သေအောင်မလို့ခေါ်လာတာလေမုံမရှိရေမရှိပေါ့ပြတ်တဲ့စားစရာငါတို့ယွန်နေဆိုပြီးဖရဲသခင်နဲ့မောရှိကိုစန့်ကျင်ဘက်လို့တော်မှာမိမွေထွက်ခိုက်တာဘာမို့ဖရဲကိုစန့်ကျင်လို့မိမွေထွက်ခိုက်တယ်အော်ဒီရောက်ကြည့်ကြမယ်ဖရဲကိုစန့်ကျင်တဲ့သူဖရဲကိုပုံကန်တဲ့သူမှာဘာရှိလဲပျက်စီးခြင်းဆုံးရှုံးခြင်းဘာဖြစ်လဲရှိတယ်ဆိုတော့ဒါကြောင့်ပြောမို့တမန်ကျမ်းစာအတိအကျပြောနေတာ။နောက်ဒီကနေ့ကျွန်တော်တို့ကဖခင်ရဲ့အလိုဝန်ခံရတယ်ဖခင်ကိုမဆန့်ကျင်ဘူး။ဖခင်သခင်ကောင်းမြတ်ကြောင်းချင်းမှာဖခင်သခင်တကူကြီးကြောင်းယုံနေရတယ်။အေးအဲ့ဒီလိုဖြစ်တဲ့သူကိုကြတော့ဖခင်တာဝန်ယူပါတယ်။ဆန့်ကျင်တဲ့သူကြတော့ဘာထွက်လာလဲထို့အခါတော်ဘုရားသခင်ဣသရေလမျိုးတို့ကိုမီးမွေများစေလွတ်တော်မူ၍လူများတို့သည်အကိုက်ခံရသဖြင့်သေကြ၏။မီးမွေခံနိုင်ရပါမီးမွေကသိကြောက်မီးမွေလို့ဘာလို့ခေါ်လဲဆိုတော့ तू ပေါက်လိုက်ရင် तू အစိတ်ကမီးလိုပဲပူတာပူတာပူတာပူပြီးသေးတာဘာကြောင့်လဲဖယောင်းစန့်ကျင်လို့ဖယောင်းမီတွန်တောက်တီးလို့ဖယောင်းမထီလေးစားလို့လို့အပေါ်မှာဖယောင်းစန့်ကျင်တဲ့သူမထီလေးစားလို့တဲ့သူဖယောင်းမီတွန်တောက်တီးတဲ့သူတွေကပူလောင်ခြင်းတွေပဲခံရတယ်ဆိုတာကိုတမန်ကျမ်းစာပြောတယ်အဲ့ဒီနေ့ထောက်ပြောကိုးစားတဲ့သူကြတော့မျက်နှာမှာစိုက်တဲ့အပင်လိုပဲဟာပူလို့ပူချောင်းကိုမသိပဲနဲ့ဟာတကယ်အောဝေရကောင်းကြီးတွေခံစားရတယ်နော်ယေရမိနာဂရီကျမ်းမှာလည်းဖော်ပြတယ်။နောက်ကြီးလေးစန့်ကျင်တဲ့ခါလာဒီမိမွေတွေထပ်ထွက်ကြတော့အဲ့မွေးကြိုက်ခံပြီးသူတို့သိရ။ဒါကြောင့်လေလူများတို့ကမောရှိထောင်လာပြီးဟာလာထောက်ပြားနဲ့ကိုတော်ကိုကျွန်တော်တို့ဒီစန့်ကျင်ပြောဆိုရင်ပြမားမိပါပြီသူတို့ကသူတို့တော့တိတယ်ပဲသူတို့မားတယ်ဆို။တော့ဒီသာဝရဘုရားကဟာတဲ့ဒီမိမွေများကိုကျွန်တော်ရှေ့ကပေရှင်းမိအကြောင်းဆုတောင်းပေးပါမောရှေကိုသူတို့ပြောတယ်။မိမွေတွေကိုဖယ်ပေးဖို့ဆုတောင်းပေးပါမောရှေရဲ့တဲ့။အဲ့ချိန်မှာပဲမောရှေကမောရှေကိုသာဝရဘုရားပြောတယ်။မင်းမိမွေရုပ်ကိုလုတ်ပြီးတိုင်ပေါ်မှာမြောက်အကိုက်ခံတဲ့သူတိုင်းဟာလားကြေးဝါမွေရုပ်ကိုလုတ်ပြီးတိုင်ပေါ်မှာခြိထားတော့မွေကိုက်သောသူမိသည်ကကျေးဝါမွေကိုကြည့်ရှုသောအခါအသက်ချမ်းသာရ၏။အော်ဒီအကိုက်ခံရတဲ့သူတွေအားလုံးကနာနေတာပူနေတာ။ဒါပေမဲ့သူတို့လောက်ရတဲ့အချက်ကတော့အရန်ယိုးရှင်းနဲ့ကြိလိုက်တာနဲ့အပူပြောက်သွားတာ။စစ်ထဲတာလည်းမဟုတ်တော့။စစ်ထိုးတာလည်းမဟုတ်။ကုသတာလည်းမဟုတ်ဘူးနော်။အစိတ်ဆုတ်ထုတ်လိုက်တာလည်းမဟုတ်ဘူးနော်။တလောက်ပူတဲ့မွေမိမွေကိုက်တာသေတောင်သေနိုင်တဲ့မွေကိုက်တာကြည့်လိုက်တာနဲ့ပျောက်တယ်ဆိုအဝေါ်စရာသိကောင်းတယ်ဒါကြောင့်ဟာလာမသိသူကြော်တော့သိသူဖော်စားဆိုတာအဲ့ဒါပဲတလောက်ပူနေတဲ့အသက်တာဒါပေမဲ့ခြေဝါမွေရုပ်ကိုကြည့်လိုက်တဲ့အခါခြေဝါလို့ခေါ်တဲ့သခင်ယေရှုအားဖြင့်သူတို့ကြမှာချင်းပြန်ရတယ်ဒါကြောင့်ကားတိုင်းကိုကြည့်တော့သူဟာလာသက်တာချင်းပြန်ရတယ်ဘဝမှာပူလောင်နေတာဒါပေမဲ့ကားတိုင်းတော့အားဖြင့်သက်တာချင်းပြန်ရတော်ဒီဂျေဝါမူယုတ်ကိုဟာကျမ်းမာရေးရဲ့သင်္ကေတဖြစ်ဂျေဝါမူယုတ်ကိုထားတယ်ပဲချုပ်စေးုံနေမှာဆိုဟာဂျေဝါမူယုတ်ကိုထောင်းထောင်းထားဒါရီကလုံးဘယ်ရလာတမချမ်းစာလာချုပ်ကားတိုင်းကိုဟာမျိုးမျိုးတုံ့ပြန်တယ်မျိုးမျိုးပြောကြတယ်ပဲဒါသူမသိလို့ပါတဲ့ဒီကျမ်းမာခြင်းကဒီကားတိုင်းတော်တရားအဖြစ်ရတယ်ဆိုတဲ့သက်သေရှိတယ်တောင်းထားလာကားတိုင်းတော်ကဒဏ်ချက်တော်အဖြစ်အနာရောဂါငြိမ်းတယ်တော့ကျွန်တော်စေုံစေကမ်းသွားရင်ဟာလာဆရာဝန်နဲ့မတွေ့ခင်အဲကားတိုင်းအောက်မှာထိုင်ရတာပဲ cross ချက်ချင်းကြီးရဲ့သင်္ကေတ cross ကမ္ဘာချက်ချင်းကြီးရဲ့သင်္ကေတ cross ပဲ
rain apa itu cama jenya. Tahu siapa ni? Hala nasi ni apa tuh ini? Hala di kara rain cross awam Thai ni ada. Jangan dari anu biar ni lah zimnya kara rain nanti ya. Tapi isu apa? Tapi isu dan cedok apa? Apa pilih cenderu cama ni? Anak ni ni. Biarkan je kuen pare suraku tuh ya. Tahu ni susu ni mahala cewa muiuk tahun dah. Bajang ni. Cewa mungkin juga mungkin kaya dari duit juga, tapi ada canda ya. Tapi zaman jenis tinggi itu, sehingga sehingga ni makara, hala cross bung tahun hala, cuci ni bung tahun hala, bahari. Ada zaman jenis tinggi itu, ini kan semua bayarlah. Ho gola gola lu korai, hala uga uga ni amat. Kini sih lengan ni nena tahun ga, cerutu tu atap bibi atu itu bibi hala, cerutu gula kira, cerutu zaman jenis hala, cewa jenis siwa ini nyambi nya, aku lobi thawra ada batu biru ara. Tikara ini dia apa yang jenuh kanzar. Tahun ini jasa mah, hala. Di taki syukur dogu. Kedin sempit yang cido tu ba, cibi mianci dia tu, tetap tajanya. Tawar tapa ya. Tahun aku cili mukai dia tu dia lanci, cibi yang ni nampak dua. Situ dalamu, situ dalamu, situ dalamu bu. Aiy muzi gu hala. Ni apa biro, biri tuiri gu hala. Tahu lagi dalamu bu. Cina ni dia macam mana orang? Eh tahu apa yang dia degu panai esok tu ya. Tapi kalau jenuh lah degu so cila wah mahal cila degu lalu layak mahal biar war melu tina mahu bu. Payah bayar anjir mian cina ni degu macam macam macam. Di ni le online ni cik suni le cetoh ni ku mama mian tino macam mana tu risi. Negu doy sekarang mian cik, tapi isu ku mian cik. Kara ini dia usenje bim mian cik negu doy natang. Ni ye nanti cema, cema jeng kau ni piah pi nai ni, ini kah terap saya nak kapat tu sekarang ini cepat ni. Yang ciri tu sih ni natau. Cini ye nanti cema jeng pala. Cini ye nanti piah gini ye piah dua. Natau ni ye nanti cema dua. Aku le mui, aje wang mui mui aku ciri dua tu canda ya dua. Tahu di toh mah la, aje wang mui aku nak thari ni tu. Tak kira siapa leh, hala, nak tanya kan ya, bermalah, kahai mah, kahai mah, tahu kahai mah, nak tanya kan leh, tak kira siapa, yang jadi tahu yang jadi siapa tu dia tu, hala apa file, tawar ada gua apa file, kan saya, tu tawar ada mah apa file, tetap dalam dua apa file, siksa yang jadi siapa je, biar jenah yang jadi, tetap dalam dua, puji hamiluro, siksa. Tapi ni logai mah, kena darang sih macam ni kira. Tawra kala sih cah ya buat tu apa yang dia nak ni? Taki syukur tu apa yang dia nak. Tapi yang dijawab muiung ni pada bi, ni cuci dong jadu ya. Nampak ni pernah cakap, baru mui tua kai dah le. Nilu, apit tenu, payau mati memian lalu. Or bawa macam tu nilu awan, payau mati memian lalu, payau apit tenye, apa cipta le? Ani yang jauh ada. Nampak ni tu dia cakap mui kai dia kau pule. Tapi ni bawa mah, hala. Cimuan lo pulau ni ane lumiau dah. Ni dua yang bo pulara. So yang bo pulara. Tahun tu orang mukai dekat bo pule. Tahun ni ni jangan apa orang hala. So yang lor ada dedaun masiba pule, masih so yang ni. Tahun ni ni dua yang bo pule, mah mukai ya bo pule tu. Tahun ni ceri ada jama. Pulau ni ane lumiau pula. Ni dua jenis ucapan yang mesra tu ya, biar dengen piah, biar dengen ucapan. Nampak tu tadi ya cakar lo, terus puni deh, hala, nani deh, ya ramai. Di jiwa muiyu kita cilai dana, cilai ni apa langsir hala? Aij jiwa muiyu ye, awak ni tua kai miji ada lemah. Aij muiyu kita ti, jiwa muiyu kita ti ada lemah. Jiwa ni ni biar. Apa biar je lah, tetap aja anu ada, cilai ni aga ni, ya nani ni surau biar je lah. Biar macam. Tetapi yang anu anten siya ayam si le yam, tapi balu anu tengah cida, tengah cia, beli cia, cia muiyo, beli cia makarai no, cia sebab tu bungsang tak kisah bungsang. Tahun ini cenderung tetap mah, cenderung cipta pulu. Cuma tanai ni ya anu anu tanai, habiya tanai. Cuma lupa ini ya anu tetap anu tak kisah apa yang biaya ni. Tapi kalau jenuh lama ini, jenuh cerita na, tapi malu na ini juga.
Now, John, you want to look at him, she just looked at him, she just looked at him, she began to look beat up, she did, Pia, me, I look beat it, Piana, my bungee was he. Then I want to come, they will be tell Don't you be hard to chop, I'm G, I'm G, leave all. We got a bullet, who can't they let leave it? Tachi, they, you're not saying that G like the whole day, bullet down in the door. Are you getting general, they don't you the key, sugar G, how they pull on your name, Lumia? Hata da genlami, Hachama genlami. Togari came with on me. ติมะลงไหนน่ะอารมณ์ทะคีชุก็ตื่นตัวลุบปี้เกไอ้ลุบปี้ได้พะยอกยะทายเตนลุบปี้จิ้งกูคั่นอยู่นี่ล่ะไอ้มาว่าตัตตาจิ้งป่านี่ล่ะนอกทะคีชุโหอยู่เตียนวุษสอนทาดอดูคั่นอยู่ทาดอดูมาไอ้มาตัตตาจิ้งป่าล่ะตะคราวนี้ชั่วดอดาดิอยู่เตียนวุษสอนทาได้หาปยัตนาดิแค่ๆดิอยู่เตียนวุษสอนทาได้จรเราไม่รู้จะเตียนวุษสอนทะคีชุดาวสกงดุกุชื่อเลยลูมาอวดต้อมมาอกอดเด ฮัลโหลลูซอราอวดซาฮัลโหลตะตะเยเยวุฒิพุลูบะเรลูกပြောจินน่ะยกช้อบูล่บูมะล่บูถ้าตะตะเยเยวุษาสิงห์ฮะบะเปฮาจี้ไล่ตาเนี่ยยูดีลีซาเลยตองตะคู่มาเลยอกบ่ละละลีกွက်ทายไอ้ตองนี่อ่ะละตองลูมาอวดตองมาอกเด้ทีนี้เวะตะกี้ชูจรุยูเตวุษสอนทายฮัลโหลจุ่แท้มาตะตาจินชิยะอะยะมาบะคันซาจี้วามูยก ကြည့်တဲ့သူကသူကြည့်တဲ့နေရာနေပြီးတော့သူတတ်တာချင်းရတယ်။တောင်းရင်ကျွန်တော်မလုံနိုင်တဲ့အရာအားလုံးထိုးအရှင်ကလုတ်ပြီးခဲ့တယ်။ထိုးရှင်ကသာယူတယ်ဝတ်ဆောင်တာ။ထိုးရှင်ကသာမျောချစ်တရှိရအရမှာပဲလေ။တတ်တာချင်းခံစားရမယ်ဆိုတော့ဖော်ပြရင်နောက်ဆုံးဖြစ်ဖြစ်တစ်ခုပြောပြီးနေကုန်းချုပ်ချင်တယ်။ဒါကြောင့်ကတော်တယ်မှာဟလာ။ဖပြန်လေးတကောင်ကသူ့ဘေးနားမှာနမအီးတကောင်ဖြတ်သွားတာကိုကြည့
Jiro tu ha di papian liya tu pian la re ka ha pha ri mya ai wai ni ro ai pha ri tu pyo pya ha na ma ya kwa chi lai da kwa na tha a sa paw mya so chi de pyo tu chat auk ka le nin lai de niya le omali chain yi ta khu phit lo be nga ru ai tai the ma ai jain ne ma win ji ni de win twa de ji nga ta la law daw taw lu ya de ha tu na ma yi o the ni chi da တကယ်လည်းမနဲ့နွားမကြီးကဖားဖားထပ်ပူကြည့်တာဗောပြီးအဲ့ဒီနွားမကြီးရဲ့မိအမိကလည်းအရှိကြီးပဲကျိုးတချောင်းလိုပဲအဲ့ကျိုးနဲ့ပတ်လိုက်ဘလို့မှယုံထွက်လို့မရနိုင်ဘူးဖားသူကနမကြီးအကြောင်းပြောနေနွားကြီးတော့ဘာသူတက်အများကြီးကြည့်တယ်လေဟိုကနွားအဲ့ချိန်မှာပဲဟာတခြားဖားတွေကလည်းနားထောင်ကြည့်ကြအဲ့ချိန်မှာဖပြုတ်တကောင်ရောက်ရောက်လာပြီးတော့ဒီပါလေးပြောတော့ဖပြုတ်ကြီးကမကျေနပ်ဘူးမကျေနပ်ဘူးသာသူလည်းကြီးတယ်ဖပြုတ်ကြီးကပြောတယ်ဖားတွေထဲမှာငါအကြီးဆုံးပဲကွာဟာဒီမှာဒီဟာလာဖပြန်လေးကတော့ပြောတယ်ဟာမဟုတ်ပါဘူးကျွန်တော်တက်ကြီးတာနမကြီးကြီးတယ်အာသူလည်းငါလောက်မကြီးဘူးတယ်ဟာဖပြုတ်နဲ့နမကြီးဆိုတာနမကြီးကပိုကြီးတာဗောဖပြုတ်ပဲကြီးမလဲအဲ့ချိန်မှာဖပြုတ်ကြီးကသူ့ကိုမကြီးဘူးပြောရမလားဆိုသူကအာရပါရလေရှူပြီးသွန်းလိုက်တာဖောင်းလာတယ်นาจีเรมะล่ะฮาพ่อริยาลงมาวายจิขะมะจีดาเลยเปียเตะโหมานมะยี้เยขวาตะคู่หลอกတော့မရှိဘူးဆိုတော့အာသူဒေါသတွေထွက်ပြီးတော့အသက်ထက်ရှူလိုက်တာဖောင်းလာတယ်ပူပြီးငါจีเรมะล่ะဟာခမင်းကလည်းဗျာမဖြစ်နိုင်တဲ့အရာတွေခမင်းကလုံနေတယ်ဟာရှင်မသူအသက်ရှူပြီးထပ်သွင်းလိုက်တော့ငါจีလာတယ်မလားဘာဖ่าริยาลงมาပြောတယ်ခမင်းကဘယ်လောက်ရှူသွင်းသွင်းခမင်းจีလာไอ้นมะยี้ကိုမမီဘူးမရဘူးငါသူ့ထက်ကြီးတယ်ဆိုနောက်ဆုံးမရှူနဲ့တော့ခင်ဗျာပောက်ကွဲသွားအောင်မယ်။ဟာသူပဲလုံနိုင်တယ်ဆိုသူအကြီးကျယ်လေရှူပြီးသွင်းတဲ့အခါမှာမခံနိုင်ပဲနှလုံးကွဲပြီးသေးတယ်။နောက်ဆုံးဖားရီအားလုံးကသူ့ကြည့်ပြီးသံဝေကရ။သူနဲ့နမကြီးနဲ့ဘာဆိုင်လဲမိုးနဲ့မြည်လို့ကွာ။ဟိုကသူ့ထက်အများကြီးကြီးတယ်ဒါပေမဲ့သူကြီးတယ်ပဲသူကခံယူနေတာ။နောက်ဆုံးသူပဲဆုံးရှုံးဒီနေ့ဒီအဖြစ်ပြက်လေးကကျွန်တော်ကိုစကားပြောပါတယ်တကယ်ကျွန်တော်တို့သက်တာပါကျွန်တော်လုံနိုင်တယ်ကျွန်တော်တတ်တယ်ကျွန်တော်သိတယ်ကျွန်တော်လုံနေဖြစ်တယ်ဆိုတဲ့အရာချက်တော်မိတ်ဆွေဖះမပိုင်ဘာမှမဖြစ်ဘူးဖះလုံပြီးမှရဖះပဲတတ်နိုင်တောင်တင်လုံလို့မရနိုင်တာအားလုံးဖះလုံရင်ကုန်ဖြစ်တယ်တောင်ကြီးဝမွေရုပ်ကိုကြည့်တဲ့သူကမွေကြိုက်တာချိတဲ့နေရာနေလှမ်းကြည့်လိုက်တာအသက်ချမ်းသာရချိတ်လိုက်ယုံနေတဲ့ချမ်းသာရဒီနေ့တခင်ရှုရဲ့ကားတိုင်းတော်တရားလည်းကျွန်တော်ကိုတတ်တာချင်းနဲ့ကြံ့မာချင်းပြီးတယ်
ထိုရှင်ကိုကျွန်တော်ဆွဆွမြဲမြဲကြည့်ရှုလျက်ထိုရှင်ကိုယူတင်ဝတ်ဆောင်သက်ရှင်ကြပါစို့လို့အားပေးရင်းငုံချုပ်လိုပါတယ်ကျမ်းစာတို့ရောက်ချင်းစီတိုင်းဖျားခဲ့တာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်အတူချင်ညာစရာလေးကတော့ကျွန်တော်နှစ်ဖန်နေ့လဲပါကျွန်တော်မြစ်ချင်းနာကိုသွားဖို့ရှိပါတယ်ကျွန်တော်နှစ်ဖန်တောက်ချာနေဖြစ်တယ်စနေနေ့နနက်10နာရီမှာဝိုင်းပေါ်မှာကျွန်တော်အတော့ချေရတဲ့တငယ်ချင်းဆက်ခန်းဆိုင်ရဲ့ ဘုန်းတော်ဝင်စားခြင်းတလပြည့်အတွက်ကျွန်တော်နှုတ်ကတော်သောဝင်ငှမှာဖြစ်ပါတယ်။နောက်ကျွန်တော်နှစ်ဖန်တောက်ကြာစေရနေ့နေ့လေထွက်ပြီးတော့တပတ်ခါ17ရက်နေ့နနက်ဝိုင်းပေါ်မှာတရားဟောပြီးအဲ17ရက်နေ့ညနေရန်ကုန်ပြန်ရောက်မှာဖြစ်တယ်။17ရက်နေ့လေရင်နဲ့ပဲပြန်ပြီးပြန်လာမှာဖြစ်ပါတယ်။ဒါကြောင့်သတိရစုတောင်းပေးဖို့ဖော်ပြလို့နှစ်ဖန်ကျွန်တော်မြစည်းနာကနေပဲညနေပိုင်း၄နာရီခွဲမှာ live flip ပြီးမှာဖြစ်တယ်အဲ့တော့နှစ်ဖန်တောက်ကြာနေ့တော့အဲ့ဒီကနေပဲနှုတ်ကတော်နားထောင်ရမှာဖြစ်ပါတယ်ခီးစဉ်တော့လည်းသတိရစုတောင်းပေးဖို့ဖော်ပြလို့ရတယ်ကျွန်တော်ဟိုဘက်ဟိုတော့၃နာရီကြာကြာလောက်ရောက်မှာဖြစ်တယ်၄နာရီခွဲမှာကျွန်တော်လွှင့်ပေးမှာဖြစ်တယ်နံပါတ် 3 တတိယချက်ကိုကျွန်တော်တို့သွားမှာဖြစ်ပါတယ်ဒါကြောင့်ဟိုမှာ line ကောင်းဖို့အားလုံးပေါ့နော်အစဉ်ပြေဖို့သတိရစုတောင်းပေးဖို့ဖော်ပြလို့ပါတယ်ကျေးဇူးခွန်အားယူတယ်ဓမ္မပရိသတ်အားလုံးဖျားခင်သာ ၍ ကောင်းချီးပေးပါစေမြင့်သက်ခြင်းရှိပါစေအထူးသဖြင့်သင်တို့အားလုံးကိုကျွန်တော်တိတ်ချစ်တယ်သင်တို့အတွက်ကျွန်တော်အမြဲတမ်းရာဆုတောင်းပေးလျက်ရှိပါတယ်သင်တို့ရဲ့မိသားစုအလုံးသင်တို့ရှိတဲ့နေရာမှာဘုရားသခင်ရဲ့ဘုန်းတော်ထွန်းလင်းခြင်းတဲ့ကွာဘုရားသခင်ရဲ့ကွက်ကာဆောက်မှခြင်းတက်ရောက်ပါစေလို့ဆုတောင်းကောင်းချီးပေးရင်အဆုံးသတ်ကြပါစို့ဆုတောင်းကြပါစို့ဘုရားသခင်ယေရှုတင်ပါတယ်ဒီကနေ့တဖန်
ဘယ်အရာကမှကျွန်တော်မမိပါဘူးကိုရောကကျွန်တော်တို့ထပ်ပို့လုံနိုင်တယ်ပို့သိတယ်လူသားကိုဖန်ဆင်းတဲ့ဘုရားအကုန်တတ်နိုင်တယ်ဒါကြောင့်ကျွန်တော်တို့လုံနိုင်တာမရှိပါဘူးလုတ်ခဲ့တာလည်းမရှိဘူးလုတ်တတ်တာလည်းမရှိဘူးဘုရားသခင်လုတ်ပေးတာပဲရှိတယ်ဒါကိုကျွန်တော်နေ့စဉ်သူကဝန်ခံခြင်းကြောင့်ကိုရောလုတ်ပေးခြင်းနေခံစားရတယ်ဒီကနေ့ချစ်ရှုသောသူများမလုံနိုင်တဲ့အရာအားလုံးကိုရောလုတ်ပေးပါရှိတဲ့နေရာမှာကိုရောကိုမြှောက်ကြည့်ခြင်းကြောင့်တတ်တာတဲ့ကောင်းကြီးခံစားရစေပါအထူးသဖြင့်ဒီကနေ့မွနီကြောက်တဲ့မွနီရှင်အားလုံးကောင်းချီးပေးတယ်။ကျမချင်းငိမ့်သက်ချင်းသက်ရှိချင်းအနာငိမ့်ချင်းနဲ့ပတ်ရပါ။အထူးသဖြင့်မွနီကမွနီကြောက်တဲ့ကိုရောသမီး Not Daisy ကောင်းချီးပေးပါ။ Angel Sky အကောင့်နဲ့မြေနှုတ်တော်နားထောင်လက်ဖျားကောင်းမြတ်ချောင်းဝန်ခံခြင်းကြောင့်ဤသမီးရဲ့သက်တာကျမချင်းနဲ့ပတ်ရလက်ခင်မွန်တဲ့ဥက္ကမောင်ဇောကောင်းချီးပေးပါ။တားနှစ်ယောက်ရဲ့သက်တာမိသားစုအားလုံးပေါ်မှာကောင်းချီးပေးတော်မူပါ။တဆန်းဆန်းသာ၍ကောင်းချီးပေးပါ။ကျမချင်းနဲ့ပတ်ရပါကျွန်တော်မေမဖို့ပြပေးမယ်ဒီကနေ့မွနီရှင်အားလုံးကောင်းချီးပေးတယ်မင်္ဂလာနေ့ပါလေကြောက်တော်သူအားလုံးကောင်းချီးပေးတယ်ဘုန်းတော်ဝင်စားသောသူတွေအားလုံးရဲ့ချက်ရှိတဲ့မိသားစုတွေနှသိမ့်မှုပေးပါနှစ်ဖန်ကျွန်တော်မြကြီးနာသွားမယ်လန်ခီရှောက်လုံးစီမဲ့လေးရင်ကောင်းချီးပေးပါမမြင်ရတဲ့အန်တယ်မြင်ရတဲ့အန်တယ်ကွက်ကားပါနှစ်ဖန်ညနေဟိုမှာ live stream တဲ့ခါကောင်းချီးပေးပါနှစ်ဖန်ညဟိုမှာဝေငှတဲ့ခါကောင်းချီးပေးပါတပတ်ခါစနေနေ့မနက်ဝိုင်းပေါ်မှာနည်းနည်း10နာရီဝေငှမယ်အရာကောင်းချီးပေးပါစနေနေ့နေ့လေပြန်လာမယ်လန်ခီကိုလည်းတာ၍ဖျားသခင်ကွက်ကားပါဖျားသခင်သူဖြစ်ကျွန်တော်အသိတော်ရဲ့အမှုတော်မြတ်တော်ပါဝင်သူသီးသီးပေါ်ကောင်းချီးပေးပါဦးသည်ပါဝင်ကြသောသူများအမှုတော်မြတ်တော်အားဖြည့်သောသူအကြီးဆုံးမှဆငယ်ဆုံးတိုင်ကျွယ်ဝတဲ့ကောင်းချီးတက်ရောက်စေပါကျွန်တော်အသိတော်ရဲ့ဝိသနာဖြစ်လှဲကူးမှဦးအုံတိုင်းခတ်တာလက်ဆက်တက်နေပြီပြီးကျွန်တော်ဆက်လက်ပြီးတိဆောက်မယ့်အရာတွေအတွက်ဖျားသား၍ကောင်းချီးပေးပါပါဝင်သူသီးသီးပေါ်တိတ်လက်ရှန်လက်ကောင်းချီးပေးလျက်ဖျားသခင်ရဲ့လက်တော်ဆောင်ထိန်ပါသမန်လို့တော့ရာများတာပြီးပြင်ဆင်လျက်ဆက်လက်တိဆောက်မယ့်အရာတွေအတွက်အကောင့်ထဲပေါ်ပြီးလျက်ကိုရောကောင်းချီးပေးပါယနေ့ကြားရတဲ့တရားစကားအားလုံးရဲ့နှလုံးသားမှာမြင်ဆွေးစေပါဒေါက်တာဒေါက်ခင်းနင်းရည်နဲ့ကွာကိုရောသူဖြစ်မိသားစုပေါ်မှာကောင်းချီးပေးပါအန်တီဘိုမာရူမာဆမိသားစုတည်တည်ပေါ်ကောင်းချီးပေးလျက်ဖခင်ရဲ့လက်တော်ဆောင်ထိန်ပါဖခင်ရဲ့ကရုဏာကောင်းချီးသည်ကြည့်ရှုတဲ့သူတွေအားလုံးရဲ့နာမည်မဖော်ပြပေမဲ့သဘင်ကိုယ်တော်ရည်တွက်ထားသောဖခင်သည်သူတို့တည်တည်ပေါ်တိတ်လျရှာလျက်ကောင်းချီးမကုန်မခန့်နိုင်တဲ့ကောင်းချီးကာလအစဉ်ပြန်တက်ရောက်ပါမည်အကြောင်းခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်တုံးမတစုဖျားထံတော်ပါမှပြေဝဆုံနေတဲ့ကောင်းကြီးသည်ကြည်ရှုတဲ့ဓမ္မပရိသတ်အားလုံးပေါ်သို့သလကောက်ဘုန်းတော်ဝင်စားတာတလှပြည့်တဲ့ဆရာဇခန်းစိန်ကျန်ရှိတဲ့ဇနီးတဲ့သာသမီ၃ယောက်ဆရာကိုချစ်ကြတဲ့ညီကိုမောင်တော်များအလင်းသစ်မီဒီယာကလူငယ်မောင်မယ်များနဲ့တကွဘုန်းတော်ဝင်စားသောသူတီးတီးရဲ့ချက်ရှိတဲ့မိသားစုအားလုံးပေါ်သို့သလကောက်ဝန်နဲ့ချေခွဲသောသူများမျက်ရည်တုပ်ပေးခြင်းအထူးဖြင့်ဆီးရီးယားနဲ့တူရကီတို့မှကြုံတွေ့ရတဲ့ငလင်တန်ကြောင့်လူပေါင်းများစွာတည်ချီပြက်စီးပြီးငိုကြွေးနေတဲ့သူတွေမျက်ရည်တုပ်ပေးလျက်တဘာဘောဘေးဒဏ်ဖောက်ပြန်ခြင်းတွေကင်းဝေးခြင်းနဲ့ကွာမြန်မာပြည်နဲ့ကမ္ဘာကြီးပေါ်မှာဖျားရဲ့ကိနာလက်တော်ကွက်ကဆောက်မှခြင်းတွေကြည့်ရှုသောသူများတင်တော့အားလုံးပေါ်သို့သလကောက်မြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့သလကောက်
Kala semia kauji piapia tayo yau di shiki ni wasi do. Amin. Jesu de mare, jesu kwan yu de ma break the anungu, piakin tayo kauji pi wasi. Ning the chin shi wasi, jerum pian le tui so jabasu. Power up high and we got to quit.